ဒီ main ကလေးနဲ့ယောက်ျားလေးမှာဒီ main ကလေးကခုနပြောလို့ဘေးရင်ပိုယုံတယ်လို့ပြောကြရတဲ့ပုံမှာအဲ့ဒါရောလက်ခံလားအဲ့ဒါအနေစပြီးတော့ပြောပြပါလားမာလီစပြောပါဟုတ်တာပေါ့ main ကလေးတွေကပေးရင်ပိုယုံနေပေါ့ဒါယောက်ျားလေးထက်ဆိုင်ရာခိုင်နှုန်းပုံများတာပေါ့ယုံနေရာခိုင်နှုန်းဘာဖြစ်လို့လဲဆိုတော့ main ကလေးအများစုကစိတ်နှုတယ်သူတို့ကဖြစ်လာတဲ့ပြဿနာတွေပေါ့ကြုံလာရင်မိဘပြဿနာတွေဖြစ်ဖြစ်အထူးသဖြင့်အခြေရေးပြဿနာဒီအိမ်တော်ရေးပြဿနာဖြစ်ဖြစ်ကောက်ရိုးတမြင်ရရင်ရတယ်လို့စွဲကျင်ကြတာပဲလူတွေဆိုတာအဲ့ဒီတည်းကမှယောက်ျားလေးထက် main ကလေးတွေကပို့ပြီးကောက်ရိုးတမြင်စွဲကျင်ကြတယ်အဲ့ဒီအတွက်သူတို့စိတ်ကိုလုံခြုံမှုရဖို့အတွက်ဒီပေးနေရတရားတွေကိုယုံရတယ်လိုက်လုပ်ကြတယ်ပေါ့အဲ့လိုမျိုးကတော့ပုံများပါတယ်ဒါပေမဲ့ဒါအကုန်လုံးမဟုတ်ပါဘူးအများစုဒီက main ကလေးအများစုကိုပဲပြောတာပါရှင်ဟုတ်ကဲ့ကယ်ရိုနီလေးနဲ့ပြောပါဦးဒါဖရားတရားမလုပ်လို့ပါကိုလုံခြုံစိတ်ကြမှုမရှိဘူးဆိုတာကဖရားကပြောထားပြီးတာလေဘယ်သူမှမပြောနဲ့အတ္တကြီးအတ္တနောနာထောပေါ့နော်မိမိကိုယ်သာကိုယ်ကိုရပါဒါပေမဲ့ကိုမကိုးကွယ်ပဲနဲ့တခြားသူသွားကိုးကွယ်တော့အလင်ခါရတာတွေများတာပေါ့ခင်ဗျာဟုတ်ကဲ့